အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်နေနဲ့ Trip မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံအတွင်းသွားလာပြတဲ့ခီးစဉ်တွေကိုမျှဝေတင်ဆက်ပေးနေတဲ့နေရာမှာအခု Episode 48 အနေနဲ့တင်ဆက်ပေးသွားမယ့်အစီအစဉ်ကပြည်မျိုးရဲ့ကန္နာလန်နဲ့ပြည်မျိုးတွေမြင်ကွင်းတွေပြီးတော့ပြည်ထမင်းတို့နောက်ပြည်ရွှေစံတော်ဖေးရပြီးတော့ပြည်တက်ကတူနောက်ဖယက်ကြီးစီဒီနဲ့ပြည်ညာစီတို့ရဲ့မြင်ကွင်းတွေကိုမျှဝေတင်ဆက်ပေးသွားမယ့်အစီအစဉ်ပဲဖြစ်ပါတယ်ဗျဒါကတော့ပြည်မျိုးရဲ့ကန္နာလန်ဖြစ်ပါတယ်မနခင်မှုလန်ကအေးစင်းရှင်းလင်းနေတာတွေ့ရပါတယ်ဟိုဘက်မှာကတော့အရာရီမြစ်ကြီးကိုရိုးတို့ရိတ်တိတ်လှမ်းမြင်နေရတယ်ဗျဒီမှာကမနဖက်လမ်းလျှောက်တဲ့သူအချို့လည်းတွေ့ရပါတယ်ဒီတချင်းနေထဲမှာကြားမှုတဲ့ပြည်မာဆောင်လို့အနောက်ပြည်နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေရေးထားတဲ့စာပေတွေကြားထဲမှာပြည်ကတော့နာမည်ကျော်ပါတယ်စိတ်ဝင်စားစရာရှေးအောင်မြို့တစ်မြို့လည်းဖြစ်တယ်လို့ယာတိဥရုအယညင်ကွင်းအယနှစ်လူဝဲရဒေသတစ်ခုလည်းဖြစ်ပါတယ်ဗျโอเคပြည်မျိုးကအေရီမြစ်အရှိတ်ဘက်ကမှတည်ရှိပြီးရောအေရီမြစ်ကစုထမြောက်မြစ်ချင်းတည်ရှိရာမျိုးဖြစ်တဲ့အပြင်ဘကိုးတိုင်းဒေသကြီးရဲ့အနောက်မြောက်ဘက်အစုံဆုံးမြို့လည်းဖြစ်တယ်လို့သိရပါတယ်ပြည်ခရိုင်ရဲ့ရုံးဆိုင်ရာမြို့ဖြစ်ပြီးတော့ဘကိုးတိုင်းရဲ့အချက်ချာကျတဲ့မြို့ကြီးတစ်ခုလည်းဖြစ်ပါတယ်ရန်ကုန်မြို့ကနေဆိုရင်ကားလန်အဖြစ်169မိုင်မြစ်ထားလန်အဖြစ်162မိုင်ရှည်လျားပြီးတော့ရန်ကုန်ပြည်ကားလန်အဆုံမျိုးဖြစ်ပါတယ်။ရန်ကုန်ပြည်နယ်ရဲ့ကားလန်အဆုံမျိုးဖြစ်ပါတယ်။ပြည်မျိုးကတစ်ဆင့်မကွေးတိုင်းကိုဖြတ်ပြီးတော့ကြောက်ပရောင်းပုဂံစတဲ့ဒေသတွေကိုပြီးတော့မန္တလေးကိုပြီးတော့အေရီမြစ်ကုနဝရီတရကိုဖြတ်ပြီးတော့ပန်းတောင်မြို့နယ်နဲ့အုတ်ရှိပင်တို့ကိုဖြတ်ပြီးတော့ပန်းတောင်ကိုဒီဘက်မှာဘရောင်းခေါ်ပါလေ။အုတ်ရှိပင်တို့ကိုဖြတ်ပြီးတော့ရခိုင်ပြည်နယ်အထိစသဖြင့်တွားရောက်နိုင်တဲ့ဒေသဖြစ်တဲ့အတွက်လမ်းပန်းဆက်သွယ်ရေးအထူးကောင်းမွန်တဲ့ဒေသတစ်ခုလည်းဖြစ်ပါတယ်။ပြည်ကရေလန်းနဲ့တွားလို့ရပြီးတော့ရန်ကုန်ကနေဆိုလို့ရှိရင်ရေလန်းအဖြစ်263မိုင်กว่าဝေးပါတယ်အရင်ကတော့ရန်ကုန်ပြည်ရေလန်းကျောင်းကနာမည်ကျော်ပါတယ်ဒါပြင်စိန်ခန့်တင်မောခီးသွားတင်မောတွေလည်းတွားလာလीရှိတယ်လမ်းကြောင်းတစ်ခုထဲမှာပါဝင်ပါတယ်ပြည်မျိုးကလမ်းသားဆက်သွယ်ရေးကောင်းတာနဲ့များစီးပွားရေးချက်ချာရတစ်ချက်ချာကြာရဒေသလည်းဖြစ်ပါတယ်ဟာပြည်ရဲ့ပထမဆုံးမြစ်ထားလမ်းအဖြစ်ရန်ကုန်ပြည်မြစ်ထားလမ်းကို1889မေလ1ရက်နေ့မှာအင်္ဂလိပ်တို့ကဖောက်လုပ်ပြီးစီးခဲ့ပါတယ်မိုင်ပေါင်း162မိုင်ရှည်လျားပြီးတော့စုစုပေါင်းကုန်ကျစရိတ်က135,300ကုန်ကျခဲ့တယ်လို့မှတ်တမ်းနေမှာတွေ့ရပါတယ်။ပြည်မျိုးရဲ့ municipal အဖွဲ့ကတော့1884ခုနှစ်မှာအင်္ဂလိပ်တို့ကစတင်ဖွဲ့စည်းပေးခဲ့ကြောင်းသိရပါတယ်။ဆရာအတတ်တင်ကြောင်းအစိုးရစမှုလက်မှုသိပ္ပံကြောင်းဤပညာတက္ကသိုလ်ပြီးတော့ဂျူယိုဝိဇာသိပ္ပံတက္ကသိုလ်ကွန်ပျူတာတက္ကသိုလ်အစိုးရကောလိတီကျောင်းတွေထထန်းကျောင်းတွေအများပြားတည်ရှိတဲ့မြို့တစ်ခုဖြစ်ပါတယ်။မြန်မာတမိုင်းမှာထင်ရှားတဲ့ရှေဟောင်းပြူမြို့တော်တေခိတရာမြို့ဟောင်းကပြည်မြို့မှော်စာရဲမှာတည်ရှိပါတယ်။ရှေးလျာပြူရင်ကြီးမှုတွေကိုလည်းအခုတိုင်တွေ့မြင်နိုင်သေးတဲ့နေရာဒေသတစ်ခုဖြစ်ပါတယ်ဗျ။အခုကျွန်တော်တို့ကပြည်ထမင်းတို့လိုက်ရှာတာ။ပြည်ထမင်းတို့လိုက်ရှာတော့Google Map ပေါ်မှာတော့ကျွန်တော်တို့ကဒီဘက်ဒေသကမကျွမ်းကျင်တော့လေ Google Map ကနေပြီးတော့ပြည်တော်ဥကိုလိုက်ရှာတာလိုက်ရှာတဲ့အခါကျတော့သူညွန်ထားပြီးတဲ့အတိုင်းပဲသွားတာပေါ့ဒါပေမဲ့အဲ့ဒီရောက်တဲ့ချိန်ကျတော့အဲ့ဒီနေရာကိုတွေ့တယ်ပိတ်ထားတယ်ဗျဟိုပြည်တော်ဥအိမ်ဆိုတဲ့ sign board တော့တွေ့တယ်အဲ့ဒါနဲ့ပဲကျွန်တော်တို့အဲ့ဒီပြည်ကိုရောက်ပြီးတော့ပြည်တော်ဥထမင်းတုတ်မစားခဲ့ရဘူးပေါ့အခြားပြည်ထမင်းတုတ်တွေတော့ရှိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့က sign ကိုတိချာမသိတာနဲ့ဒါကတော့ကျွန်တော်အခြားနေရာတကူမှာစားပြတဲ့ပြည်ထမင်းတုတ်ပြပြည်ထမင်းတုတ်ကသူတို့ကတော့ကြက်ကြော်ကြက်ဥကြော်အမဲကြော်စိတ်သားကြော်စိတ်သားလုံးကြော်စားတာတွေနဲ့တွဲဖက်စားသုံးနေရှိတယ်လို့ဆိုတယ်ဗျကျွန်တော်ကတော့အဲ့ဒီကျွန်တော်စားတဲ့နေရာမှာတော့အဲ့ဒီကုနာငရဲချောက်ဖို့တွေ့တာနဲ့အဲ့ဒါနဲ့စားကျင်တာနဲ့အဲ့လိုမျိုးလေးစားလိုက်တယ်ဗျဆိုတော့ကျွန်တော်ဒီအခုစားတဲ့ပုံစံမှာတော့အခုတွေ့မြင်ရတဲ့ပုံစံအတိုင်းပဲဗျဟိုကဘေးတီချင်းလေးပြီးတော့ဟင်းညုတ်ပါတယ်ဆိုတော့သူတို့ပြောတာကတော့လေသူတို့အာလူးပါတယ်ခောက်ဆွဲပါတယ်ပဲကြဆန်ပါတယ်တိုဟူးပါတယ်ကျွတ်သွန်ပြူစီချက်ပါတယ်ပြီးတော့နန်းနမင်ပဲမုံငရုတ်သီးမုံပစုံချောင်းမုံကျွတ်သွန်ဒီခေါ်ပြီးဒီလည်းပါတယ်တဲ့သူတို့ပြောရတော့ထမင်းပြူကိုအာလူးနဲ့ထက်ပြီးရင်မကြီးရဲ့နဲငယ်ထက်ပြီးတော့လို့ရှိရင်ခောက်ဆွဲပဲကြစံထိုးစီချက်တွေနဲ့နေရတယ်လို့ပြောတယ်ဗျဒါအခုနကကျွန်တော်စားခဲ့တဲ့အားတော့ပုံစံတစ်မျိုးလေးပေါ့ Okay အခုကတော့လေးစုတက်ပြောရွှေစံတော်စီရီတော်မြက်ကြီးစီကိုတွားရောက်ဖူးမြော်ခြင်းပဲဖြစ်ပါတယ်ဗျ
လေးစုတက်ပြောလေးစုတက်ပြောရွှေဆန်တော်ဇေယျတော်မြတ်ကြီးကမြတ်စွာဘုရားသက်တော်ထင်ရှားရှိစဉ်ကပဲတီထကိုးကွယ်ခဲ့တဲ့ဇေယျတော်မြတ်ကြီးဖြစ်တယ်လို့ဆိုပါရယ်။ကိုတိုင်းဒေတာကြီးပြည်မြို့ရဲ့အရှိပိုင်းစင်စုရဲ့မြောက်ဘက်စံတော်ရက်မှာရှိတဲ့သုတ်တနာလို့အမည်ရတဲ့တောင်ကုန်းပေါ်မှာတည်ရှိတဲ့ဇေယျတော်ဖြစ်ပါရယ်။ရွှေဆန်တော်ဘုရားကိုမြတ်တီးတင်ဘုရားလို့လည်းရှိကခေါ်ဝေါ်ခဲ့တယ်လို့ဆိုပါရယ်။ရွှေဆန်တော်ရဲ့ညံတော်ခါထီတော်ကနေဖနတ်တော်အထိတတိယပစ္စည်းအထိဆိုလို့ရှိရင်128ပြီမြမအတိုင်းတာအပြင်85တောင်ပြီးတော့လုံဘက်က88ပြီရှစ်လမဖနတ်တော်က294ပြီအတိအကျရှိတယ်လို့သိရပါတယ်ဒါတတော်မင်းရဲ့ရှေးဟောင်းစင်တူတော်ပါတမိုင်းဆိုရတော့ပြည်ရွှေဆန်တော်ဖျားမှာကကုတန်ဖျားရှင်ရဲ့ဒုက္ကုတ်တော်ကောနာဂုံဖျားရှင်ရဲ့အန်တခိုက်သင်္ကန်းတော်ကက်တမဖျားရှင်ရဲ့ကပန်းတော်ဂေါရမဖျားရှင်ရဲ့စံတော်၄စုတို့ကိုထပ်ပနာခဲ့တယ်လို့သိရပါတယ်ဂေါရမမြတ်စွာဘုရားရှင်ကဖျားဖြစ်ပြီး၈နှစ်မြောက်မှာမြဝပြည်ကိုဒေသစာရီကြွတ်ချီတော်မူတဲ့အချိန်မှာဒီရက်ကပုဂံပြည်ကြီးဖြစ်လက်တဲ့ဒီရက်ကတော့တရေခိတ္တရာပြည်ကြီးဖြစ်လက်တဲ့စသည်ဖြင့်ဗျာဒိတ်မွတ်ကြားပြီးတော့ဇိဉံကျုံကိုကြွတော်မူတယ်လို့ဆိုပါတယ်အဲ့လိုကြွတော်မူစဉ်မှာအေယာပထနဂါမင်းကခသိန်းလူပေါင်းတို့ကိုးကွယ်ရစိတ်တော့ငါစံတော်တက်ကိုတနာရန်လျှောက်ထားတောင်းမယ်လေလို့ဆိုပါတယ်။ဘုရားရှင်ကနဂါမင်းကိုမပေးဘဲသူနာဘူမိအရက်ကိုကုံတဲသွားတဲ့အစ္စိကဖလိကကုံတဲညီနောင်တို့ကိုသာပေးမယ်လို့မိန့်ကြားပြီးတော့လက်ရလက်တော်နဲ့ဦးကောင်းတော်ကိုတုံးတက်တဲ့အချိန်မှာစံတော်လေးစုပါလာတယ်လို့ဆိုပါတယ်။အဲ့ဒီစံတော်တွေကိုနဂါမင်းဆက်တဲ့မြကျုံမှာထည့်ပြီးတော့ကိုးကွယ်ထိုက်သူတွေ့စေဖူးတွေ့နိုင်စေသာသနာတည်မိအရက်၌မြကျုံသည်လဝါတော်မှာပြန်တက်၍တံပင်ခုနှစ်ဆင့်ကမြင်သောအရက်တွင်ရောင်ကြီးတော်မြူးကတပင်ဝါပရိသာကွာချား၌ယန္နာတော်မူတယ်လို့ဆိုပါတယ်။ဒုနာဘူမိကနေပြန်လာတဲ့အစ္စကဖလိကညီနောင်ကအရာဝတီမြေချောင်းကိုဆန်တက်လာတဲ့အချိန်မှာဆန်တော်ကျုပ်တီယာကန်းနာကိုရောက်တော့ရွှေရောင်တွင်းဝင်းနဲ့တွေ့မြင်ရတာကြောင့်မလို့ဂုံးထက်ကိုတက်ပြီးကြည့်ကြတယ်လို့ဆိုပါတယ်။ဂုံးပေါ်ရောက်တဲ့အချိန်မှာတော့ယန္နာမြတ်ကျုံနဲ့တကွဆန်တော်လေးစုကိုတပင်ဝါပရိသာအားမှာတွေ့ရတဲ့အတွက်ပေါမောကိုပြင့်ခဲ့ပြီးတော့မြင့်မြတ်ရာဂုံးကိုရှာတဲ့အချိန်မှာယခုရွှေဆန်တော်ဖျားတီယာသူတတနာဂုံးကိုတွေ့ရတာကြောင့်မလို့အဲ့ဒီဂုံးမှာပဲရန္နာမြတ်ကျုံနဲ့ဆန်တော်လေးစုကိုရွှေအုပ်ခုနှစ်ချက်ရံကထပ်ပနာစီပြီးတည်ခဲ့တယ်လို့ဆိုပါလေ။တဂရိတရားတစ်ခုနဲ့မှာတတနာမင်းကြီးနန်းတက်တော့သုတ်တတနာဂုံးမှာဖျားရှင်ရဲ့ဆန်တော်လေးစုထပ်ပနာပြီးစီပြီးတည်ထားကြောင်းကြားတာကြောင့်မလို့သုတ်တတနာဂုံးကိုရှာဖွေခဲ့တယ်လို့ဆိုပါတယ်။ချုံလွယ်ပိတ်ပေါင်းနေတဲ့ဖုံးအုပ်နေတဲ့ဇေယျတော်ကိုဖူးတွေ့ရတဲ့အချိန်မှာအတောင်80ရှိတဲ့တက်တော်တိုက်တကားနန်ရန်ကိုဖွင့်လှစ်တော်မူပြီးတော့ဆက်တူးတဲ့အချိန်မှာရှေးဖျားသုံးစုရဲ့ပြိဘောကထေရရွှေကြောင်းဆောင်သုံးခုနဲ့ဂေါတမဘုရားရှင်ရဲ့ဆန်တော်လေးစုကိုဖူးတွေ့ရပြီးတဲ့နောက်မှာဇေယျတော်ကိုထပ်မံတည်ထားခဲ့တယ်လို့ဆိုပါတယ်။သာသနာနှစ်126ခုတပေါင်းလာစဉ်ရှေ့ရနေ့ကစပြီးတည်တာမှာရင်းလာပြည့်ကျော်ရှေ့ရနေ့မှာပြီးတယ်လို့ဆိုပါတယ်။အစ္စကဖလိကကုံတဲ့ညီနောင်တို့ရွှေအုပ်ရာမှာဆူတောင်းပြဖျားကိုတော်တရံရုတ်ထုတော်နှစုကိုဂူမုတ်လုပ်ပြီးတည်တော်မူတယ်လို့ဆိုပါတယ်။တက္ကရ450ပြည့်မှာတော့ပကံဖြစ်ရှင်အလောင်းစီသူမင်းကဇေဒီတော်ကိုထပ်မံပြုပြင်တည်ထားတော်မူပါတယ်။အဒီနောက်ပြည်မင်းမျက်နှာရှည်လက်ထက်ဇေဒီတော်ကိုတန်တောင်28တောင်နှစ်မိုက်အထိထပ်ပွားတည်ပြီးတော့ရွှေတီကိုစင်တင်တော်မူတယ်လို့ဆိုပါတယ်။အဒီနောက်မှာတော့တားတော်မျက်နှာပုလက်ထက်ဇေဒီတော်ရဲ့အရှိတောင်တောင်အခြေသာခိုင်ပြီးအနောက်မြောက်တောင်က၆ကြီးလာရုံမခိုင်းဆိုပြီးတော့ဂုံးတော်ကိုအမတ်တွေနဲ့တိုင်ပင်ပြီးအခြေချဲ့ကြပါတယ်။တည်ရင်ဇေဒီတော်ကိုရှေးတောင်တောင်အင်္ကာရက်ကထားပြီးတော့အမြင့်တန်တောင်58တောင်ဇေဒီယန်30နဲ့စီးခုံဇေဒီတော်ကြီးတည်တော်မူပါတယ်။ရွှေတိ90မြတ်တိအောင်လျှံတော်ဖူးတင်တော်မူ၍မြတ်တိတင်ဖျားလို့သမုတ်တော်မူပါတယ်။အဲ့ဒီအဖြစ်အဲ့လိုနဲ့ရွှေဆန်တော်ဖျားကိုဘီရင်စိုးမင်းနဲ့မြို့သားဆက်ဆက်ကပြုပြင်တည်ထားခဲ့ကြတာဖြစ်ပါတယ်။အင်းဝါခင်မာတော့မြမသမိုင်းရဲ့အရေးပါတဲ့ဖြစ်ရတစ်ခုကဒီဇေယျတော်ရဲ့ရင်မြင်တော်ပေါ်မှာဖြစ်ခဲ့ပါတယ်။အဲဒါကတော့အင်းဝါဘီရင်မင်းကောင်နဲ့မွန်ဘီရင်ယာဇာဒရစ်တို့ဟာတက္ကရာ969ခုနှစ်မှာဇေယျတော်မြတ်ကြီးရင်မြင်ထက်မှာသစ္စာပြုပြီးငြိမ်းချမ်းရယူခဲ့ကြခြင်းဖြစ်ပါတယ်။တက္ကရာ1116ခုတပူတွေလာပြည့်ကျော်12ရက်နေမှာအလောင်းမင်းတရားကပြည်မြို့ကိုအောင်မြင်စွာသိမ့်ပိုက်နိုင်ခဲ့ပါတယ်။အဲဒီအချိန်ညနေမှာပဲဇေယျတော်မြတ်ရင်မြင်တော်ပေါ်ကိုတက်ရောက်ပြီးတော့ဇေယျတော်ကိုဖူးမြော်တဲ့နေရာမှာရွှေဆန်တော်ဇေယျတော်မြတ်ကြီးမှာမိမိရဲ့ကုသိုလ်ရွှေတူးတော်တင်လူလိုတဲ့ဆန္ဒဖြစ်ခဲ့တာကြောင့်မလို့တက္ကရ1116ခုနှစ်တမောင်းလာပြည့်နေ့မှာမွန်ပြည်နေတင်လူခဲ့တဲ့ထီတော်ကိုမဖယ်ရှားပဲနဲ့မြဝထီတော်ကိုဆင့်ပြီးတင်လူခဲ့ပါတယ်။ဒါကြောင့်လေးစုတက်ပြောရွှေဆန်တော်ဇေယျတော်မြတ်ကြီးမှာထီတော်နှစ်ဆင့်ရှိနေခြင်းကိုတွေ့ရတာဖြစ်ပါတယ်။အဲ့လိုထီတော်နှစ်ဆင့်ရှိနေခြင်းကရွှေဆန်တော်ဇေယျမြတ်ကြီးရဲ့ထူးခြားချက်ဖြစ်လာခဲ့ပါတယ်။အဲ့ထီတော်နှစ်ဆင့်ရဲ့ပုံစံပြုပြီးတော့ပြည်မြို့ဝင်းကျင်မှာရှိတဲ့အနီးပါမြို့နယ်တွေမှာဇေဒီပထိုးတွေတီထားကိုးကွယ်တဲ့နေရာမှာထီတော်နှစ်ဆင့်ပြုလုပ်တင်လူပူဇော်တဲ့အဆင့်လာဖြစ်ပေါ်လာခဲ့တယ်လို့လေ့လာသိရှိရပါတယ်ဗျ။ဒါကတော့ဒီသုတ်တသနာကုံတော်ပေါ်ကနေပြီးတော့
ပြည်မျိုးကိုမြင်နေရတဲ့မြင်ကွင်းတွေဖြစ်ပါတယ်ဗျ။ဘယ်နဲ့ခင်မိုင်းမလို့တော့ဟိုအဝေးမြင်ကွင်းတွေကတော့တအားကြီးတိတ်ကြီးကြီးလင်းလင်းမရှိလာဘူးဗျ။လာပါတဲ့ဟိုရှင်းနှစ်များစွာလည်းကတည်ရှိခဲ့တဲ့ပြည်မျိုးရဲ့မြင်ကွင်းတွေဖြစ်ပါတယ်။ဒါကတော့ဘုရားဆောင်တဲ့ကျွန်တော်တို့အတက်တုံးကတက်လီကနဲ့တက်လာခဲ့ပြီမြဲအခုအစင်းမှာတော့ဘုရားဆောင်တန်းလေးကိုလေ့လာကျင်တာနဲ့ဇောင်းတန်းကလည်းဒီတိုင်းပဲလမ်းလျှောက်ဆင်းသက်လာခဲ့ပါတယ်။ဒီမြန်မာနိုင်ငံမှာရှိတဲ့တကူကြီးဘုရားဒီရဲ့ဒီဇောင်းတန်းတွေမှာရှိကြတဲ့အတိုင်းမြန်မာမှုကစားစရာရှိမယ်။ဘာသာရေးဆိုင်ရာအတုံးအဆောင်စာအုပ်စာပေကိုကိုရပကြီးကားချက်ဆင်းတုတော်စာရာတွေရှိမယ်။ပြီးတော့အဝတ်ထည်တွေရှိမယ်။ပြီးတော့ရင်ကစားစရာမှာမှခုနလိုမျိုးခလေးငယ်တွေကစားတဲ့ရိုးရာကစားစရာတွေပြီးတော့ဒီတိုင်းပဲခစ်ပေါ်ကစားစရာတွေအစသဖြင့်အများအပြားရှိမယ်အဓိကကတော့အဖိုးနဲ့ဝင်ပါနဲ့အမှတ်တရဖြစ်စီမဲ့ပစ္စည်းအများအပြားရောင်းချလေးရှိတယ်ဇောင်းတန်းတွေအတိုင်းပါပဲဒီမှာလည်းအဲ့လိုပစ္စည်းတွေအတော်များများတွေ့ရပါတယ်ဗျဆိုင်နေပြည်နေတဲ့ဇောင်းတန်းတစ်ခုလို့ပြောပါမယ်အချို့သောဖျားတွေမှာကဇောင်းတန်းကဆိုင်နေကအနှဲငယ်ပဲရှိနေတတ်ပေမဲ့ဒီမှာကတော့တကယ်တကူကြီးဖျားစီတော်ဒီမှာရှိတဲ့အတိုင်းပဲဇောင်းတန်းကလည်းအတုံးဆောင်ဆိုင်နေနဲ့ပြည့်နှက်နေပါတယ်ဟုတ်ကဲ့ကျွန်တော်တို့အဲ့ကနေပြီးတော့ဇောင်းတန်းကနေပြန်ဆင်းလာပြီးတော့ဒီဘက်ကိုခုနတက်လီကနဲ့တက်တဲ့ဘက်ကိုပြန်သွားတာဗျ။အဲဒါကတက်လီကဒီတက်လီကကနေတက်ရတာပါ။ဒီတက်လီကကနေတက်ရတယ်ကျွန်တော်ဒီဘက်မှာကဟိုဟာလေးတစ်ခုရှိတယ်ဗျ။အခုနလေးဇရက်လို့ခေါ်မလား။ကျွန်တော်အဲ့ဒီပုံလေးကိုပြင်ပြမယ်ဗျ။ဒါအဲ့နော်မှာရှိနေတဲ့ဈေးဆိုင်ကနေအဲ့ဒီဇရက်လေးအမြင်အပြင်းတော့တအားကြီးတင်းနေချိန်မှာတင်းနေမယ်။တိုးတော်လေဒါကဟိုးအရင်ခက်ကဆိုလို့ရှိရင်ဖျားဖူးလာတဲ့လူတွေဒီဇရက်မှာတဲဖို့အတွက်လှုပ်ပေးထားတာဗျ။အဲ့ဒီခက်ကဟိုတယ်မိုတယ်တက်ခုကန်းဆိုတာတွေကချို့ဆိုလုံးလုံးမရှိဘူး။ချို့နေရာမှာအခန့်တတ်နေရှိတယ်ပေါ့။ဟုတ်ပြီကျွန်တော်တို့ဖျားကနေထွက်လာပါပြီ။တကယ်တော့ဒီပြည်မျိုးကဗာကြီးတော်ဖျားလက်ထက်မှာဖြစ်ပွားခဲ့တဲ့အင်္ဂလိပ်တွေရဲ့ပထမကျူးကျော်စစ်မှာစစ်တလင်းဖြစ်ရောက်ရှိခဲ့ရပါသေးတယ်။အရင်ကတော့ဒီနိုင်ငံတွင်းမှာရှိနေတဲ့အချင်းချင်းတိုက်ပွဲတွေပဲရှိပြီးတော့တိုင်းပြည်သားနယ်ကျဲတွေရဲ့စစ်ပွဲကိုခုခံရတဲ့စစ်မြေပြင်ပြပထမဆုံးကြုံခဲ့ရတာဖြစ်ပါတယ်။မြန်မာတက်ကရစ်1189ကစုံလာစဉ်9ရက်နေ့မှာပြည်မျိုးကိုအင်္ဂလိပ်တို့ကလာရောက်တိုက်ခိုက်ကြကြောင်းမလို့အတွင်းဝင်ကြီးမဟာနန္ဒတင်းကြံနဲ့မင်းကြီးမဟာဥဇနာတို့ကပြည်မျိုးကနေစုခွာခဲ့ရပါတယ်။အင်္ဂလိပ်ဗိုလ်ချုပ် General Kimbe ကပြည်မျိုးကိုသိမ်းပိုက်ပါတယ်။ပြည်မျိုးမှာရှိတဲ့အင်္ဂလိပ်တွေကိုနဒေါ်လာမှာမြန်မာတွေကစစ်ကြောင်း3ကြောင်းနဲ့ပြန်လည်တိုက်ခိုက်ခဲ့ပါတယ်။တမိုင်းဝဝထီးကန်တိုက်ပွဲမှာအနိုင်ရရှိရာကနေပြီးတော့အင်္ဂလိပ်တပ်တွေကမာနေမျိုးရဲ့တပ်များနဝင်းချောင်းတင်မန်းရက်မှာတက်ချနားနေစဉ်ဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်မလို့အေးနှင်းခဲ့ရပြန်ပါတယ်။တိုက်ပွဲမှာမဟာနေမျိုးနဲ့မောက်မယ်စော်ဘွားတို့ကြာဆုံးခဲ့ရပါတယ်။ကုံတလင်းနဗရီမော်ဖိုးဦးတောင်နဲ့ဇင်းကြံကျုံအရက်တွေမှာတပ်ဆွဲထားတဲ့မြဝတပ်တွေကိုရေချောင်းကနေပြီးတော့တိုက်ခိုက်ခဲ့ကြပါတယ်။မြဝတပ်တွေကအဲ့ဒီအချိန်မှာမြေထင်းမြို့ကိုအောင်နှမြို့ထိစုခွာခဲ့ရပါတယ်။အင်္ဂလိပ်တို့ရဲ့ဒုတိယအကြိမ်ကျူးကျော်စစ်မှာလည်းမြန်မာတပ်တွေကရွရွချွချွပြန်လည်ခုခံတိုက်ခိုက်ခဲ့ပါတယ်။ပြည်မျိုးကလည်းစစ်တင်းနယ်မြေပြန်ဖြစ်ပြန်ပါတယ်။ဟုတ်ကဲ့ဒါကတော့ကျွန်တော်တို့သွားရင်လည်းတွေ့ခဲ့ရတယ်။ပြည်တက္ကသိုလ်ပဲဖြစ်ပါတယ်။ပြည်တက္ကသိုလ်ရဲ့မြင်ကွင်းတွေဖြစ်ပါတယ်။ကျွန်တော်အနေနဲ့အထက်ကိုဝင်ပြီးမှတ်တမ်းတင်ဖို့အတွက်ခက်ခဲရှိတာကြောင့်မလို့ဒီပြည်တက္ကသိုလ်နဲ့ပတ်သက်တဲ့ပြည်တက္ကသိုလ်ကိုချစ်ကြတဲ့ပြည်တက္ကသိုလ်ရဲ့အကြောင်းသူအကြောင်းသားတွေပြည်တက္ကသိုလ်နဲ့ပတ်သက်ခဲ့ဘူးသူတွေရဲ့online ပေါ်မှာတင်ထားတဲ့ပုံတွေကို reference photo အဖြစ်ယူငင်အသုံးပြုရပါတယ်ဗျ။ဒီပကိုးတိုင်းဒေတာ college အဖြစ်ကနေပြီးတော့ PTEC တို့ကစခဲ့တယ်လို့သိရပါတယ်။ပကိုးတိုင်းဒေတာ college ရွှေတောင်ကို1989မေ29ရက်နေ့မှာရွှေတောင်မြို့အခြေခံပညာအထက်တန်းကျောင်းမှာစတင်ဖွင့်လှစ်ပြီးတော့1989 April 10ရက်နေ့မှာတော့ရွှေတောင်မြို့ကနေပြည်မြို့ကိုပြောင်းရွှေ့အဲဒီကနေအခြေခံအခန်းပညာအထက်တန်းကျောင်းအမှတ်2ကိုပကိုးတိုင်းဒေတာ college အဖြစ်ပြောင်း1988 November 30ရက်နေ့မှာတော့ B college ဖြစ်1996စက်တင်ဘာ2ရက်နေ့မှာတော့ B degree college အဖြစ်ကိုအဆင့်တွန်းမြင့်ခဲ့ပြီး1999 November 17ရက်နေ့မှာတော့ B တက္ကသိုလ်အဖြစ်ကိုအဆင့်ဆင့်ရောက်ရှိလာခဲ့တာလို့ဆိုပါတယ်။ B တက္ကသိုလ်ကပဲခူးတိုင်းဒေသကြီးပြည်မြို့မှာတည်ရှိတဲ့ဝိဇ္ဇာသိပ်ပံတက္ကသိုလ်တစ်ခုဖြစ်ပါတယ်။နေမြေအခြေဝန်က 49.81A ကရှိပြီးတော့ဝိဇ္ဇာဘွဲ့သိပ်ပံဘွဲ့မဟာဝိဇ္ဇာဘွဲ့မဟာသိပ်ပံဘွဲ့တွေတက်ရောက်နိုင်တယ်လို့ဆိုပါတယ်။ဒါကတော့ပြည်မြို့ရဲ့အထွတ်အမြတ်ရှိတဲ့
ဖယကြီးဇေယီတော်ဖြစ်ပါတယ်ဖယကြီးဇေယီတော်ကတေကတရမြို့ဟောင်းမှာတည်ရှိပြီးတော့ရှောင်းဇေယီတော်ဖြစ်ပါတယ်တေကတရမြို့ဟောင်းအနောက်မြောက်ဘက်ပြည်အောင်လံကားလန်းတစ်ပြည်မှာတည်ရှိတာဖြစ်ပါတယ်ဇေယီတော်ကိုထွတ်ထောင်မင်းကြီးက AD 600စုနဲ့900စုကြားမှာတည်ထားခဲ့တယ်လို့သိရပါတယ်မင်းကြီးတည်ထားခဲ့တဲ့ဇေယီ9စုမှာတစုပါဝင်ဖြစ်ပါတယ်လက်ဆောင်ဖယားရှင်ရဲ့တတ်တော်စစ်တစုလက်ရချိန်မတော်မှာခြေတဲ့တော်ကိုထဲ့သွင်းထာပနာထားတယ်လို့သိရပါတယ်ဇေယီကအလွန်ကြီးမားတာကြောင့်မလို့မာဇေယီတော်လို့လည်းခေါ်သမုတ်ပါတယ်ရှေးကြဆုံးဇေယီဖြစ်ပါတယ်တည်ထားစဉ်ကဖြစ်ဖြစ်စေစေတည်တော်မူတာကြောင့်စစ်စစ်ဇေယီတော်လို့လည်းခေါ်ခဲ့သေးကြောင်းသိရပါတယ်နောက်မှာတော့ဖယားကြီးဖယားလို့ခေါ်ကြပါတယ်တရားဝင်အမည်အနေနဲ့တော့ယရနာသီရိမဟာဖျားကြီးဇေဒီလို့သမုတ်ထားကြောင်းသိရပါတယ်။ညံတော်က 42.36 မီတာရှိပြီးတော့အောက်ခြေလုံးဘက်တော်က 93.94 မီတာရှိတာဖြစ်ပါတယ်။ဇေဒီတော်ကပြည့်စင်3ဆင့်ရှိပြီးတော့အခုခေတ်မြမဇေဒီတော်ရဲ့ပုံစံဘက်ကိုပြောင်းလဲလာတဲ့စတင်ပြီးပြောင်းလဲလာတဲ့ဇေဒီတဲထားပုံတစ်ခုဖြစ်တယ်လို့သိရပါတယ်။ဒါကတော့ဟိုးတုန်းကဇေဒီတော်ပုံစံဖြစ်ပါတယ်။ဒါကတော့ဘုချုပ်မျက်စိကြောက်ရွံ့ဖြစ်ပါတယ်ဗျ။အဘမကြည့်ရင်ကြေးရုပ်လို့ထင်ရပေမဲ့သူ့မှတ်တမ်းတွေရတော့ကြောက်ရုပ်လို့သိရပါတယ်ဗျ။ဟုတ်ကဲ့ပြည်မျိုးရဲ့နာမည်ကျော်ညာဇေးတန်းကိုတွားရောက်ကြည့်ရှုခြင်းဖြစ်ပါတယ်။အရာရင်းမြစ်ကိုကြော်ပေးပြီးတော့တရှိနေတဲ့ဒီညာဇေးတန်းကစီကားသလိုစုံလင်လာတဲ့ဇေးတစ်ခုလည်းဖြစ်ပါတယ်ဗျ။ဒါကတော့ဟိုးအောက်ခြေဘက်မှာရှိနေတဲ့ဆိုင်တစ်ဆိုင်မှာသူကတော့မြစ်နဲ့ပို့ပြီးနီးတယ်ဗျ။အဲ့နေရာကတော့သူကတရားနေရာတစ်ခုလို့ဖြစ်နေတာပါ။ကျန်တာကတော့အပေါ်ဘက်မြစ်ကမ်းတစ်ပြေးမှာပဲတောက်လျှောက်တည်ရှိနေပါတာဖြစ်ပါတယ်။အဲဒါကအထောင်းဆိုင်ဖြစ်မယ်ဗျ။ပြီးတော့ဒါတွေကတော့အကင်တွေအကျော်တွေဗျ။ဒီဆိုင်တန်းတွေကလည်းဒီမှာအများကြီးပဲဗျ။အကင်တွေအကျော်တွေရောင်းတဲ့ဆိုင်တန်းတွေညာလေ။ပြီးတော့သူကစားစရာကတော့တော်တော်ဆုံဆုံလင်းပဲဗျ။သူကအတုံးဆောင်တဲ့စားလို့ရှိရင်စားစရာတွေကိုအဓိကရောင်းချတဲ့ဈေးတန်းဖြစ်ပါတယ်ဗျ။ဟုတ်ကဲ့ကျွန်တော်တို့အခုဒီရှုခင်းလေးတွေကိုဒီမြင်ကွင်းလေးတွေကိုကြည်ရင်းနဲ့ပဲကျွန်တော်တို့အပြည်မျိုးနဲ့ပတ်သက်တဲ့တင်ဆက်မှုကိုဟိုရန်နာခွင့်ပြုပါဗျပြည်နဲ့ပတ်သက်လို့အခုတည်းပို့ပြီးစုံလင်နေတဲ့စိတ်ဝင်စားစရာကောင်းတဲ့နေရာတွေကိုတင်ဆက်ခွင့်ရကြင်ပါသေးတယ်ဗျအားလုံးကိုကျေးဇူးတင်ပါတယ်ဗျ